ကျွန်တော်ဒီနေ့ကေမူးအိုင်အိုအက်စ်အက်ပလီကေးရှင်းလောင်းရှင်းအီဗန့်ဒီလောက်ရတဲ့အခမ်းအနားရွေးချက်ကိုလည်းပြည်သူများကိုမိတ်ဆက်ပေးပါောင်းဗျ။ဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့မြန်မာနိုင်ငံမှာလည်းမိုဘိုင်းအက်ပလီကေးရှင်းတွေအသုံးပြုတာတဖြည်းဖြည်းများလာပြီပေါ့နော်။ပြီးရင်ကျွန်တော်တို့အရင်တော့လည်းကျွန်တော်တို့ Android version application ထွက်တာပေါ့နော်အဲ့ဒါအခုအများကြီးလူနဲ့မိတ်ဆက်တယ်ပွဲလေးကျွန်တော်ပြုလုပ်ပြီးတာပါဟုတ်ကဲ့ခင်ဗျာကျွန်တော်ကေမူးကဒီစောစောပြောခဲ့လို့ကျွန်တော် Android version ကိုအဓိကရယူနိုင်မဲ့နေရာမျိုးတွေပြီးတော့ဒေါင်းလုဒ်ရယူနိုင်မဲ့နေရာတွေလည်းမိတ်ဆက်ပေးပါဗျာဟုတ်ကဲ့ခင်ဗျာကေမူး iOS application ကိုဒေါင်းလုဒ်ရယူနိုင်တာတော့ ဖုန်းနေမှာအဖြစ်များနေမြန်မာစာပြဿနာပေါ့เนาะကျွန်တော်တို့မြန်မာစာပြဿနာကိုအကောင်းဆုံးပြည်လည်အောင်ဖြေရှင်းပေးထားပါတယ်ကျွန်တော်တို့ဒီမြန်မာစာမှာပြဿနာတိတ်မရှိဘူးပြီးရင် user friendly ကိုကျွန်တော်ရက်စက်တေးချလုပ်ပြီးတော့ကျွန်တော်တို့ဒေဗလော့ပြုလုပ်ထားရပေါ့အဲ့အတွက်ကြောင့်ဟိုပထမဆုံးဝယ်တဲ့လူကြောင်အနေနဲ့တောင်လွယ်ကူစွာဝယ်ယူနိုင်မှာပါဟုတ်ကဲ့ပါကိုအခုဆိုလို့ရှိရင်ကျွန်တော်တို့ကေမူး iOS Mobile Application ကိုအသုံးပြုလာမှာမြတ်ပြီသူများဆိုတာရှိပါတယ်သူတို့ကိုအခုတို့အနေနဲ့ဘယ်လိုပါမှပြပြချင်ပါသေးတယ်ဗျဟုတ်ဟုတ်ကဲ့ပါကျွန်တော်ကေမူးအဖွဲ့သားအားလုံးက
ွဲတက်ရောက်လာသူတို့အားတိလူတီများကိုလည်းယခုလိုမျိုးဆက်လက်မေးမြန်းဖြစ်ခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုရဲ့နာမည်နဲ့ဒီခန်းတော်ကိုဘယ်မျိုးနေရာနဲ့တက်ရောက်လာလဲသိချင်ပါတယ်ဗျကျွန်တော်နာမည်ကတန်တော်ဝင်ပါကျွန်တော်ပထမအားသာကြောင့်တက်ရောက်တာပါဟုတ်ကဲ့ပါကိုအခုဒီကနေ့ခန်းထားတာတော့ Kaymu iOS mobile application launching event ပေါ့နော်အဲကျွန်တော်ဒီ Kaymu iOS application ဒီ Kaymu iOS mobile application ပေါ်ပေါက်လာတဲ့နေ့ပတ်သက်ပြီးတော့အခုတို့နေနဲ့ဘယ်လိုမျိုးမြင်လဲဗျဘယ်လိုမျိုးခံစားလဲဟုတ်အားလေးသိချင်ပါတယ်ဗျကျွန်တော်ကတော့အခုချိန်မှာတော့လူတိုင်း mobile application အသုံးပြုနေကြတယ် company ရတဲ့ mobile application တခုတခုထုတ်လုပ်လာကြတယ်အဲဒီအတွက် application အသုံးပြုတာ browser အသုံးပြုပြီးဝင်ရောက်တာထက်ပိုပြီးလွယ်ကူမယ်လို့ကျွန်တော်နေနဲ့မြင်ပါတယ်အခု Kaymu ကလည်း iOS ထုတ်လိုက်ပြီဆိုတော့ iOS 3နဲ့ကျွန်တော်တို့လူငယ်တွေအတွက်တော့ပိုပြီးဝဲခြင်းရောင်းခြင်းဝဲခြင်းတော့ပိုပြီးလဲကူလိုက်မယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်။ဟုတ်ကဲ့ဒီ Kaymu ကဆိုလို့ရှိရင်တော့ကျွန်တော်ဒီ Android အတွက်ကိုလည်း application တွေထုတ်ထားလို့သိရပါပဲ။ဒါနဲ့ပတ်သက်ပြီးအခုအမြင်လည်းပြပြပေးပါအောင်ဗျ။ကောင်းတာကောင်းပါတယ်။ကျွန်တော်အမြင်ကတော့ Android အတွက်ကို iOS အတွက်ကနှစ်ခုလုံးထုတ်ပေးတဲ့အတွက်ပိုပြီးအဆင်ပြေမယ်ပြေမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်။ဟုတ်ကဲ့ပါကိုအခုဆိုလို့ရှိရင်ကျွန်တော်ဒီ twin chat လာတဲ့ဒီ ID kit ကြီးထဲမှာပေါ့နော်လူငယ်တော်တော်များများရောကျွန်တော်ဒီလူတိုင်းပေါ့နော်ကျွန်တော်ဒီ application ကို twin chat စာအသုံးပြုလာတာကိုကျွန်တော်တွေ့မြင်ရပါတယ်ဗျ။ဒီတော့ကျွန်တော်ဒီ Kaymuဒီ iOS ဒီ mobile application ကိုအသုံးပြုမယ်ဆိုလို့ရှိရင်ဘယ်လောက်ထိအကျိုးရှိပြီးထိအောင်မယ်လို့အခုအနေနဲ့မြင်ပါတယ်ဗျ။ကျွန်တော်အနေနဲ့မြင်ရမယ်ဆိုရင်တော့ကျွန်တော်တို့ mobile internet တွေကအရင်ကြီးမြန်ဆန်နေတာမဟုတ်သေးဘူးပေါ့နော်။ browser တစ်ခုနဲ့ဝင်ကြည့်မယ်ဆိုရင်နှေးတာတို့ဘာလို့ရှိတာပေါ့။အခု application နဲ့ဝင်မယ်ဆိုရင်တော့ video ပို့ပြီးတော့လှင်မြန်ထိအောင်မှုရှိမယ်လို့ကျွန်တော်နေမြင်ပါတယ်။ဝင်ရောက်ကြည့်ကြည့်ပြီးတော့ကျွန်တော်တို့ဝယ်ချင်တဲ့ကျွန်တော်ဝယ်ချင်တဲ့ပစ္စည်းပေါ့နော်။အဲ့လိုမျိုးပို့ပြီးအလှင်လှင်မြန်မြန်နဲ့ဝယ်နိုင်မယ်လို့ကျွန်တော်မြင်ထင်ပါတယ်။ဟုတ်ကဲ့ပါအခုပရိသတ်တယောက်အနေနဲ့ Kaymu အတွက်ကိုမေတ္တာစကားလေးပြောခဲ့ပါအောင်ဗျ။ကဲမူဒီတမကအောင်မြင်ပါစေလို့ကျွန်တော်ပြောချင်ပါတယ်။ကျေးဇူးတင်ပါဗျ။ kaymu.com.mm ဟာရောင်းချသူနဲ့ဝယ်ယူသူဓာတ်ရိုက်ချိတ်ဆက်ပြီးတဲ့နေရာတစ်ခုဖြစ်ပြီးကိုယ်တိုင်ရောင်းချခြင်းမရှိဘူးလို့သိရပါတယ်။အခုဆိုရင် kaymu website မှာရောင်းချသူပေါင်း 9,000 ကျော်တင်ထားတဲ့ကုန်ပစ္စည်းပေါင်း 6,000 ကျော်အားတွေ့မြင်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်။အမျိုးမျိုးအထွေထွေသောပစ္စည်းများကိုမိဘပြည်သူများအနေနဲ့အသက်သာဆုံးဈေးနှုန်းဖြင့် Kaymu မှာရှာဖွေဝယ်ယူနိုင်မှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့ရကူထုံးလင်းတင်ဆက်ပေးလိုက်တဲ့ mobile application ကိုချစ်မှတ်နေကြတဲ့ပရိသတ်များအတွေ့ Kaymu iOS mobile application launching event နဲ့ပတ်သက်ပြီးတော့လေ့လာခွင့်ရလို့တကယ်ကိုကျေးဇူးတင်ရမယ်လို့ထင်ပါတယ်နောက်တော့မြန်မာလည်းမြန်မာနိုင်ငံအနှံပြားမှာရှိတဲ့စိတ်ဝင်စားစရာကောင်းတဲ့ခန်းနာများကိုယခုလိုမျိုး MRT4 အဖွဲ့သားများကလိုက်လံရကူထုံးလင်းတင်ဆက်ပေးဦးမှာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ